ယနေ့သာသနာတော်တက္ကရာ2548ခုနှစ်ကောဇာတက္ကရာ1366ခုနှစ်တက္ကရာလာဇန်2ရက်နေ့ညရန်ကုန်တိုင်းအလုံမြို့နယ်ကျွလရဲ့ရပ်ကွက်မှာတရားဒါနဓမ္မဒါနတရားလူချင်းတကိုင်းဥလာအေဒကမိတ်တော်နဲ့သမီးမဆူဆူအေမိသားစုများရဲ့အလူတကာအလူတို့တွင်အမြတ်ဆုံးအသာဆုံးတရားအလူကိုညာမြောက်တရားအတူကြီးပေးလိမ့်မယ်ဒီနေ့ပရမညာဖြစ်ဦးဇင်းတို့ဟောကြားမယ်တရားတော်ကမိဘကျေးဇူးဆက်ဖူးပြီလားပါပါလေဦးဇင်းပေါ်တောင်းတို့ပိတ်တော်မှာဟောတော်ကတော့အနန္တကောင်းဝင်ကျေးဇူးရှင်လို့အမည်တက်တယ်သို့တော့အခုမိဘကျေးဇူးဆက်ဖူးပြီလားမြေလေးကပို့ပြီးတော့ရှင်းလင်းပါတယ်ဒါကြောင့်ဒီမြေလေးသုံးပါနောက်ဒီကတခါကြီးဥလာအေးတို့တော်တို့ကလည်းပဲဘဝတော်ပြောင်းသွားကြတဲ့မိဘနှစ်ပါးကိုကြီးမှန်းပြီးတော့ဒီတရားဝေကျင့်ပါခြင်းဖြစ်ပါတယ်။ဒါကြောင့်မိဘကျေးဇူးဆက်ဖူးပြီလားတရားကိုရွေးချယ်လိုက်ပါတယ်။ဝိပဿနာလုပ်ပေးတရားဆိုအများဆုံးဟောတဲ့ဘုန်းကြီးတစ်ပါးဖြစ်ပါတယ်။ဘုရားတို့ကိုရင်ဘဝတည်းကဝိပဿနာဤမျိုးစုံကိုကျင့်ကြံပွားများခဲ့လို့ဘုရားတို့ရဲ့ရရှိထားတဲ့ဝိပဿနာအစီအစဉ်များကိုကြုံရင်ကြုံသလိုပေးဝေပါတယ်။အခုရန်ကုန်အတွက်လည်းပဲအခုနှစ်လပိုင်း16ရက်ကနေပြီးတော့20ရက်နေ့ထိအနောက်ရန်ကင်း9ရက်ကွက်ဓမ္မဝင်းမှာညနေ6နာရီစပြီးတော့9နာရီထိဒါ9ရက်တိုင်တိုင်အလှပေးဝေပါမယ်အဲ့ဒီမှာလည်းအလောဘဥပဒနာတက်တဲ့ကုမှာနာကျင်ပါတယ်ဆိုတဲ့ယောဂီများလာရောက်နာရီကိုဦးဇင်းတို့ကိုယ်တိုင်ပြမှန်တကပြုပါတယ်အခုတရားဝတ်စမယ်ဆိုတော့ဒါဘဝတော်ပြောင်းသွားကြတဲ့ဥလာအေဒေါနမျိုးရဲ့မိဘနှစ်ပါးကိုနော်ပြမှန်တကပြုပေးပါမယ်အခုဆိုလို့ရှိရင်အလူတကားဥလာယီတော်တို့ရဲ့အမြတ်ဆုံးအသာဆုံးတရားအလူပေးမှဖြစ်တဲ့အတွက်ကြောင့်မိဘနှစ်ပါးဖြစ်ကြတဲ့ဥလာတော်လုံးနဲ့တကွ30ဘုံမှာကျင်လည်ကြကုန်သောဒုနာပြမန်တတဝအလုံးတို့တရားပွဲကြီးကိုလာရောက်နာယူကြဖို့တရားဟောဆရာတော်ကိုယ်တိုင်ဖိမှန်တကပြုပါတယ်တရားပွဲဟောကြားနာကြမယ်ဆိုတော့တရားပရှင်မြတ်စွာဘုရားကိုသဗ္ဗမင်္ဂလာကာတာကြီးနဲ့ရှိခိုးပြီးတော့တရားဝဲလူချင်းဖြစ်တဲ့တခိုင်ဥလာဤတော်နဲ့သမီးမဆိုးဆိုးမိသားစုနဲ့တကွတရားနာပြည့်တဲ့အလုံးတို့အားရည်စူးတဲ့ဩဒိတာမေတ္တာများပို့ပေးမှဖြစ်ပါတယ်သဗ္ဗမင်္ဂလာကာတာကြီးဒီကရွတ်ဆိုပူဇော်တဲ့အခါမှာပြည့်တဲ့များကိုယ်တိုင်ရွတ်ဆိုပူဇော်ပြီးသားဖြစ်အောင်လက်ဥချီးပြီးတော့ဘုရားအကုန်တော်များကိုအာယုံယူရင်းနဲ့ဘုဇနုပုလူအသောမေတ္တာတက်ကိုအေးချမ်းစွာခံယူကြရအောင်ဒီဝန္တပတိအာဒိသောရတိမာဝတိသန္တိမံသန္နတောခတိယောတပတိဇာယိတပတိဗျမနောအထံသဗ္ဗမဟုတ်ရတိဘုဒ္ဓတပတိဒေဇာတာတာရိတံဒေဇာတံပန္နံဗုဒ္ဓံဝန္တာမိအာတရံဣတိနာသစ္စာဝေစေနာဒုက္ခိတံဟွန်တုသာရောအာရိသောယောင်ကြီးတတောင်အလင်းဆောင်လျက်ထုံးပြောင်းတေဝင်ရှင်နေမင်းသည်ဒီဝါကြည်လင်းသာယနေခန္ဓာတလည်းယင်တပတိမိုင်းမောင်ပဲခွင်ရောင်းဝါခြင်း၍ထုံလင်းတင့်တဲ့နိုင်ပါ၏သူရင်နေမင်းရဲ့တင့်တယ်တာတဲ့အချိန်ဟာနေခင်ခါလေးပဲဖြစ်ပါတယ်စန္ဒီမာသောရာယုံနံလာပြီစံသည်ရတ္တေစီနေမြူတိန်သူရင်မိကိုညင်မျိုးငါပြကင်းလို့ရညင်ခါ၌သာလျင်တပတိထိန်ထိန်ရှုံရှုံလာယံဖြင့်ထုံလင်းတင်းတင်းနိုင်ပါ၏သောရာယုံနံလာပြီစံရဲ့တင့်တယ်သားတဲ့ခြင်းကတော့စီနေမြူတိန်သူရင်မိကိုလို့ခေါ်တဲ့ညင်မျိုးငါးပြာကင်းလို့ရညင်ခါလေးပဲဖြစ်ပါတယ်ခတိယောရေမြေပိုင်သာဆိုရတဲ့နှင်းပြည့်ရှင်မင်းသည်တဏ္ဍရောမင်းမြောက်တန်းစာတဝါရယာကိုဆင်းသောကာမသာလျင်တပတိမင်းတို့ကျက်သည်ပေါ်လင်းစေလျက်ဘိုးကြီးခပင်တို့ဝေစင်အောင်ထုံးလင်းတင်းတဲ့နိုင်ပါ၏ဤမိကိုပိုင်တဲ့အစိုးရပြည့်ရှင်မင်းရဲ့တင့်တယ်တာတဲ့ခြင်းကတော့မင်းမြောက်တန်းစာဒွါရယာ၅ပါးကိုဆင်တဲ့အခါလေးပဲဖြစ်ပါတယ်
ပြမနောမကောင်းမှုအကုသိုလ်မှန်သမျှကိုပယ်ခွာပြီးဖြစ်သောယန္တာပုဂ္ဂိုလ်သည်ဇာယီအာယုံလက္ခဏာနှပြဇံမွေသမဘာဝင်စား၍နေမှသာလျင်တပတိယံမြတ်จิตတိပေါ်လင်းစေလျက်မိုးမြေကပင်ကိုရောင်ခြင်းအောင်ထုံးလင်းတင်တဲ့နိုင်ပါ၏ကိလေသာအသောကုန်ခန်းပြီးဖြစ်တဲ့ယန္တာရှင်မြတ်ကြီးရဲ့တင့်တယ်တပ်ပဲတဲ့ခြင်းကတော့ဇံသမဘဝင်စားတဲ့အခါလေးပဲဖြစ်ပါတယ်အထဒုမာရဘာဝါဒုနိမလမင်းသတိတို့ထက်ဘုရောသစ္စာလေးရတရားမြတ်ကိုသတ်သတိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သဗ္ဗမဟောရတေမစိမသောနေခြင်းကာလဘလုံးသာလျင်သီသတာသီလသမပညာဘုံညာဓမ္မတရား၅မျိုးပြသည်ထူးခြားမြင့်မြတ်တကုတော်၏ငါရဖြင့်တပတိဗုဒ္ဓံจิตတိပေါ်လင်းစေလျက်မိုးမြေမဆန်လောကရလုံးပြေအောင်နှဇထေဝင်းထုံလင်းတင်တဲ့နိုင်ပါ၏သစ္စာလေးတန်ကိုဆရာမကူပဲတရားပူညာဖြင့်ကိုယ်တော်တိုင်ထိုးထွင်းသိတော်မူသောသမ္မာသမ္ဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးကတော့သီလသမာဓိပညာပုံညဓမ္မလို့ခေါ်တဲ့တရား၅မျိုးတို့ဖြင့်နေ့ရောညရောအမြဲတမ်းပဲတင့်တယ်တပ်ပင်နေပါတော့တယ်တာရိတံတို့သောသဘောရှိတော်မူသောပိသသဗ္ဗနံနေညမညုတောက်ပါဖြိုသည်တကုတော်နန္ဒနှင့်ပြည့်စုံတော်မူသောဗုဒ္ဓံမြတ်စွာဘုရားကိုမယံတရားဟောတရားနာသာတော်သမီးတော်တို့သည်အာရရံကျိုးနှုံမတွေယုသေးလာစွာဘောနာမသွေဖျောင်းခဲ့စေကြောင်းလည်းဖြင့်ထိတ်တဲ့တင်မိုးမှန်ဆုံးကျိုး၍ရှေးခိုးကြော်လိုက်ပါ၏မြတ်စွာဘုရားဣတိနာသစ္စာဝိဇိနာဤသို့နှုတ်တံဘောထုတ်ပြန်၍ဟောမှန်သောသစ္စာစကားကိုပြောဆိုရလေသောကြောင့်တာရောတရားချေခင်စေကောင်းဝိညာဉ်ကုန်သောသင်တရားနာပြေတာပေါင်းသူတော်ကောင်းတို့သည်ဒုက္ခိတံကိုယ်စိတ်နှပြလို၏စာဖြင့်ကြည်သာရှင်လန်းကြံကြံမာမာချမ်းချမ်းသာသာဝမတတရှိကြကုန်သည်ဟွန်းတို့ပြကြပါစေကုန်သတည်းနေဒုက္ခသာဒုက္ခကတိမလည်းကင်းငြိမ်းချကုန်သည်ဟွန်းတို့ပြကြပါစေကုန်သတည်းနေဝေယသာဘေယံကတိမလည်းကင်းငြိမ်းချကုန်သည်ဟွန်းတို့ပြကြပါစေကုန်သတည်းအာသောကသာမညုမမင်းတကိုရှင်၍ဆိုရင်မနောင်ကြောင့်ကြဘူးသွေငိုကြွေးခြင်းမှလည်းကင်းကြကုန်သည်ဟွန်းတို့ပြကြပါစေကုန်သတည်းဟွန်တို့ယခုဆိုသောသစ္စာစကားနှင့်ဘုလိုသောမြစ်တာတဲ့အချိန်ဝါကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူကြပါစေကုန်သတည်းအနန္တငါးပြားဘုရားရှိခိုးလေးကိုအလုံးကတရားဓမ္မတို့ဟာဒုတိယမြောက်ဓမ္မလက်ဆောင်ပေးခဲ့ပါမယ်။ကြဲကြွစွာလိုက်ဆိုပြီးတော့ရှိခိုးကြရအောင်။ဗုဒ္ဓဂုဏံတကိသံအဟံဟွန်တာမိပါဖယာဗုဒ္ဓဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှေခိုးပါ၏ဖယာဓမ္မဂုဏံတကိသံအဟံဟွန်တာမိပါဖယာဓမ္မဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှေခိုးပါ၏ဖယာသံဃာဂုဏံတကိသံအဟံဟွန်တာမိပါဖယာသံဃာဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှ
ရှိခိုးပါ၏ဖရာမတ္တပိတုကုဏံတကိသံအဟံဟောတာမိပါဖရာမိဘကုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါ၏ဖရာအာစရိယကုဏံတကိသံအဟံတာမိပါဖရာဆရာဘုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါ၏ဖရာအနန္တငါးပြားကိုရှိခိုးပြီးတဲ့နောက်တရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်အလုံးတို့ရဲ့အေးမြကြည်လင်တဲ့မေတ္တာကြီးချမ်းလေးကိုတတ္တလောကကြီးဟာပက္ခဖြန့်ပြီးတော့မေတ္တာပို့ပေးကြရအောင်စัจ java လအနန္တ၌ရှိကြကုန်သောလူနာမြမတတ္တဝါအလုံးဘေးရန်ကြောင့်ကြာဆင်းရဲကင်း၍ကိုယ်စိတ်နှပြချမ်းသာကြပါစေကောင်းကျိုးလူရာစံတာပြေဝကြပါစေစัจ java လအနန္တ၌ရှိကြကုန်သောလူနာမြမတတ္တဝါလုံးဘေးရန်ကြောင့်ကြာဆင်းရဲကင်း၍ကိုယ်စိတ်နှပြချမ်းသာကြပါစေကောင်းကျိုးလူရာစံတာပြေဝကြပါစေကဲအနန္တငါးပြားလည်းရှိခိုးပြီးပြီမေတ္တာလည်းပွားများပြီးပြီကျင့်ကြထားတဲ့မိဘကျေးဇူးစပ်ဖို့ဒီလားဆိုတဲ့တရားကိုစတင်နာကြရအောင်ကာယဥလာဤဝိဒမြတ်ကြီးတော့လည်းအားရစရာပဲနော်တကယ်ကိုအာကျုံမှန်တဲ့လာရောက်နိုင်ကြတယ်ဝိဒမြတ်ရင်ဦးဇင်းတို့တကယ်ကြီးဟောတဲ့ပုဂ္ဂိုလ်မျိုးကိုတတိထားတယ်သိလားအဲ့ဒါပြည့်တဲ့တွေကြည့်ပြီးတော့သိအားတဲပြီးတော့မြန်အရှိကြီးကောင်းဟောလိုက်တဲ့ဒုက္ခရောက်တော့တဲ့ဘုန်းကြီးတစ်ပါးကဦးဇင်းတို့အလိုက်သိရတယ်ကိုပြည့်တဲ့လို့ရတယ်အလိုက်မသိလို့ရှိရင်ဘာပြည့်တဲ့လဲဆိုရင်တပါးရဲ့ဉာဏ်ရည်တက်တွေပြောပြအောင်မယ်နော်တွေ့ကြတစ်ခုဆရာတော်ကြီးတွေပါဇာတက်ပြီးတက်ပါပဲအဲ့လိုပဲမြို့နယ်မှာတရားဝင်လုပ်တော့ဆရာတော်ကြီးကိုယ်တိုင်ကကြီးတော့ခမ်းမကြီးနဲ့အပြည့်လူတွေနားလဲကြတာပြည်သက်တွေကအများကြီးဖြစ်တော့ဘုန်းကြီးကအားတက်ပြီးတော့ခေါ်လိုက်တာပြည်သက်ကြီးည9နာရီရစားတယ်9နာရီ10နာရီ9နာရီ10နာရီ10နာရီ4နာရီရှိမပြီးသေးဘူးအဲ့တော့ပြည်သက်1000လောက်ရှိတဲ့ထဲမှာအဲ့ဒါ800လောက်ကထားပြန်တော့200လောက်ကျန်အဲ့ဒါကဘုန်းကြီးကဘုန်းတော်ရက်ထောင်တရားဆိုရက်ထောင်ကြီးပိတ်ခေါ်တော့သိကြည့်တောင်ပြည်သက်ကဘာဖြစ်ဖြစ်ခေါ်တာပဲအဲ့ဒါတခါပြည်သက်သူဖွင့်ကြည့်တော့200လောက်ကျန်လဲမနေဘူးဟာဆိုတခါဆက်ဟော7နာရီလောက်ရောက်သွားတယ်အဲ့တော့အဲ့နေရာထဲမှာ199ရောက်တယ်တယောက်ပဲကျန်အဲ့ဒါလည်းဘုန်းကြီးကဟောတယ်တစ်ချက်ခွက်တော့မှပြီးတော်တော်ရှိတဲ့တရားဟောတယ်ဘုန်းကြီးကပလင်မောဆင်းပြီးတော့သူတကတယောက်နဲ့ရေသက်ချတယ်ကိုလေပြီးတော့ပလင်မောဆင်းပြီးတော့ချီးကျူးတယ်တခါကြီးတော်တယ်ဗျာတဲ့အဲ့ဒါတော့ရှိတဲ့တရားတခါကြီးတယောက်ပဲဆုံးအောင်နားတယ်ဆိုတော့အဲ့ဒီတခါကြီးကပြောတယ်ဆရာတော်တပည့်တော်တရားနာနေတာမဟုတ်ဘူးဘာလို့တော့ဒီလိုဆရာတော်တရားပေါ်ပြီးလို့ရှိရင်ပလင်သိအောင်စောင့်နေတဲ့အလုပ်သမားပါဗျာဟုတ်လားအလုပ်သမားတယောက်ကျန်တော့အဲကြောင့်ပြည်သက်မြောက်သတိထားပါတယ်နော်အများဆုံးမဟုတ်ပါဘူးကိုပြင်းတဲ့တို့နန္ဒကောင်းဝင်ကျေးဇူးရှင်လို့ရင်တော့ဦးဇင်းဟောခဲ့တဲ့တရားကိုတော့မိဘကျေးဇူးဆက်ပူးပြီပါဒီတရားကိုဘာကြောင့်ရေးထုတ်ရတယ်လဲဦးဇင်းတို့စာပဲရေးကြည့်တရားပဲဟောပေါ့တကယ်လိုအပ်တဲ့အရာကိုဟောပါတယ်တကယ်လိုအပ်တဲ့အရာကိုရေးပါတယ်သူများရေးပြီးသားဟောပြီးသားဦးဇင်းလက်လည်းမဟုတ်ရေးလည်းမရေးပါဘူးရှိပြီးသားလည်းမလိုအပ်တော့လုံမှရေးပါတယ်လုံမှဟောပါတယ်အခုလေဒါနသီလဓမ္မတဝိပဿနာတရားတွေဟောကြအများကြီးပဲဦးဇင်းခုကောတော်ကဦးဇင်းပြည်တယ်ဒီမှာပါတယ်သူဘုရားခရာဘုရားဘုရားသူတို့ဒီမှာပါကြတယ်သူတို့မေးကြည့်သူတို့ကောတော်မှာဦးဇင်းကိုစပင်တော့မှရက်ွက်နှစ်ခုပေါ့9ညဆိုပြင်လိုက်တာအဲ့ဒီမှာဦးဇင်းတရားဝင်လာပြီးတော့ခေယံနဲ့ဘုရားဘာသာ
ကိုကြောင့်သွားတဲ့ကိုလိုလေးပါရှိသူ့ဆောင်ပြီးတော့ပြင်လိုက်တဲ့ပေါ့အဲ့ဒါပြည့်တဲ့သူ80နဲ့2ညခေါ်တော့တမိလည်းဟောပြခဲ့ရထိုက်လို့မရဘူးတော့ပြည့်တဲ့တွေကလေအကုန်လိုက်နာတာရက်ွက်တိုင်းအဲ့ဒါတရားလေး10ဘိုးလောက်ပြပြီးတော့ဟောတဲ့ဘုန်းကြီးတို့အရှိကိုတာသိပြောတာဘုန်းကြီးကစာပေဓမ္မစာရီတားဖတ်တာလည်းမထအောင်ဟောပြရတယ်အဲ့ဒါဘုန်းကြီးဒီမှာဘာကြောင့်မိဘကြီးတို့ဆက်ဖို့ပြီလားတရားဟောတယ်ဆိုရင်လိုအပ်နေလို့ပါဘာဖြစ်လို့လဲလိုအပ်နေလို့ပါဗျာလိုအပ်တဲ့အကြောင်းကိုတာတကနဲ့ပြောပြမယ်ဘုန်းကြီးတို့ကဘာရဲကိုကြည့်ရင်လည်းပဲမိဘကိုတတ်တဲ့ပုဂ္ဂိုလ်များကိုတွေ့နေရတယ်ဒီနေ့ဦးဟောတဲ့ထဲမှာပါလာလိမ့်မယ်နော်တကယ်ကိုတွေ့နေရပါတယ်ပြီးခဲ့တဲ့ယောဂီတို့2000ခုနှစ်ကပဲဒါနီဘောနိုင်ငံမှာဆိုရင်ဒီဗေဒရာဆိုတဲ့အေဂျင်မင်းသားကရည်တည်မှုပြီးတော့သူ့ကနေပြီးတတ်တယ်ဆိုတဲ့သတင်းထဲမှာပါလာသေးတယ်နော်အရက်တော့ပြီးတော့တတ်တယ်ဆိုပြီးတော့နောက်တစ်ခါမဟုတ်ဘူးဆိုတယ်မနက်သေးတော့ဒီဘက်ကြတာပါပဲထားပါတော့ဘုရားမြန်မာပြည်လို့ပြန်ကြည့်ရအောင်မိဘကိုယောဂီတို့ပြန်ပြီးတော့ပြောရုံမကဘူးမိဘပြန်တတ်တဲ့ပုဂ္ဂိုလ်တွေလည်းမြန်မာပြည်မှာပေါ်နေတယ်သိကြောက်စရာကောင်းတယ်ဘာသာရေးနဲ့လူငယ်တွေကဝေးသွားကြတယ်လေအဲကြောင့်ကိုယ်ဆိုရင်ဘုန်းတော်ကြီးတဲ့မူလတိုင်းကျောင်းနဲ့ပြန်ပေါ်လာသိဝမ်းသာစရာကောင်းတယ်အခုလူငယ်တွေမှာကဘာသာရေးတွေကအများကြီးဝေးသွားကြတော့ထိန်းလို့သိလို့ခဲရင်တော့ဒါကြောင့်အခုတရားဝချင်းမတွေပုံမျိုးနဲ့ယေရှုတင်တယ်ပေါ့မဟုတ်လားဒီလိုနဲ့မိသားစုနဲ့ကြည်စမ်းဒါဒီတရားဝချင်းမတွေယောဂီတွေတမန်ငါရှင်ကလည်းမထင်ကြနဲ့ဒါသာသနာပြုတာဘာလုပ်ထားလဲသာသနာပြုတာနားထောင်တချို့ကသာသနာပြုတာကိုမသိဘူးသာသနာပြုတယ်ဆိုရင်ဒေသများအများသူသိတာကဘုရားတည်တာကိုသိတယ်ဟုတ်တယ်မဟုတ်လားဘုရားတည်တာသာသနာပြုတာမဟုတ်ဘူးဘုရားတည်တာလို့ပဲခေါ်ပါတယ်သာသနာပြုတာကဘာလဲတဲ့သာသနာဆိုတာဗုဒ္ဓရဲ့အဆုံးအမဗုဒ္ဓအဆုံးအမကသီလသမာဓိဉာဏ်ဗုဒ္ဓအဆုံးအမဘာပါလဲသီလသမာဓိဉာဏ်ပါဗျာဒီတရားတွေနာပင်ပြည့်တဲ့နှလုံးသားထဲမှာစောင့်ထိန်တဲ့သီလဟုတ်လားတည်ကြည်တဲ့သမာဓိထုတ်လွှင့်တဲ့ပညာဒီတစ်ခါသုံးပါပြည့်စုံအလိုနှလုံးသားမှာတည်မသွားဘူးလားတည်ပါပါဗျာအဲ့ဒါသာသနာပြုတာပဲဒါကြောင့်တရားဝဲကျင်းပတာတရားစခန်းကျင်းပတာစာပေကိုကြတာမှန်သမျှဟာဒါသာသနာပြုတာလို့မှတ်ပါနော်မှန်ပါဗျာတနည်းအားဖြင့်မြေပြင်မှာတည်တဲ့ဘုရားတွေဟာယောဂီတို့တဘာဝဘေးဒဏ်တွေကြောင့်အချင်းတိုင်းပြည့်စည်မသွားဘူးလားပြည့်စည်သွားတာပါပဲသို့မဟုတ်ဘာသာချမ်းများပြည့်စည်လို့ပြည့်စည်သွားတာပဲလေအဘဂန်နေစရနိုင်ငံမှာကြည်တန်းကြောက်စင်းတူကြီးဘာသာချတွေဖြစ်စီပလိုက်တယ်ဘာမှမနိုင်ဘုရားဘာသာမရှိတော့နောက်ကြည်တန်းအခုဆိုရင်အင်ဒိုနီးရှားနိုင်ငံဘော်ဒိုကုဆိုတဲ့ကြောက်စီကြီးကကမ္ဘာမှာအကြီးဆုံးမှာကမ္ဘာအကြီးဆုံးကြောက်စီကြီးရှိတဲ့အင်ဒိုနီးရှားနိုင်ငံမှာဘုရားဘာသာရှိသေးလားမရှိတော့ဘူးလေကွယ်သွားပြီနော်အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်မြေပြင်မှာသာဘုရားတွေတည်ပြီးတော့အခုလိုတရားပွဲတွေကျင်းပပြီးတော့လူတွေရဲ့နှလုံးသားမှာဘုရားမတည်ကြတဲ့အတွက်ပါပဲဒါကြောင့်ခုတခါကြီးဥလာအေးကိုတော်တော်များဆိုနေခြေစမ်းဒီမှာလူ2000ရှိရင်ဈေးကြီး2000ဟုတ်လားသိအရေးကြီးပါတယ်နော်ဒါကြောင့်မြေပြင်မှာဘုရားတွေတည်တကယ်ဆိုဟောလို့တရားပွဲတွေကျင်းပပြီးတော့လူသားတွေနှလုံးသားမှာလည်းပဲဘုရားလေးတည်ပြီးကြပါလို့သင်္ကန်းတော့ဆက်လက်ပြီးတော့မေတ္တာရက်ခံခြင်းနဲ့ဒီတော့အဲ့လိုတရားပွဲတွေနေပါမှုတရားမနာမှုစာပေဝေးမှုကြောင့်အဝိမပြောဦးစဉ်ရွှေပြည်သားကဖခင်တရားကိုပြန်တတ်တဲ့မှုတစ်ခုပြောပြမယ်ဦးစိန်နဲ့တကားရရပဲဒီချင်းကဦးစိန်နဲ့တို့အရင်တော့မသိဘူးပေါ့သိတာတော့တည်းမကြသေးဘူးအဲတို့သားကြီးယောက်ကဆိုးဝါးနေတယ်ပေါ့အရင်တော့ဖေးလာဆိုအိမ်ကထွက်သွားတယ်တဲ့နေ့တန်ကြတော့အိမ်ပြန်ရောက်လာတယ်ဆိုးတုံးတယ်အဲ့ဒီတော့သူကရက်တင်မှုပြီးတော့အိမ်ကရှိတဲ့ပတ်စံတွေတောင်းတယ်သူ့နှမတွေနဲ့အမေရလဲတာဘေးကလည်းမရှိသူ့ကြောက်တော့ထွက်ပြေးကြလူတွေမရှိတော့သူကအိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုဖျက်ဆီးပစ်တယ်မမီယိုတွေခွဲဘိုးတွေလည်းခါတဲ့ထုချေပေါ့ဒီချိန်မှာသူ့ဘေးပြန်လာတော့အဖေကဒေါသထွက်တယ်မလည်းဆုံးမတာပါပဲလက်မလောက်ရှိတဲ့ပိုက်လုံးလေးနဲ့သူတော့ဘာရက်ပြီးတော့ဆုံးမဖို့သူသားကသူ့လည်းထွားအရက်ကလည်းမူးနေတော့အဖေကမှမကြည့်တော့ပါဘူးဘယ်ပဲလဲနဲ့သူ့ဖေရဲ့ကိုယ်ကိုတနေ့တိုင်းချုပ်တယ်ပြီးတော့သူတို့ဒီလမ်းသေးတွေလူတတ်တဲ့စကီပါလို့ခေါ်မှာပေါ့တန်ချုံကြီးပေါ့နော်အဲ့ဒါနဲ့အဖေကိုလေချက်ပေါင်းများစွာထိုးတက်ဘိုက်တွေရောခေါင်းတွေရောမှသေအောင်ထိုးတက်တာပါပဲသွေးတွေဝကျန်းပြီးတော့ပြုတ်ကြတာမှလွတ်ချပြီးတော့ထွက်ပြေးသွားတယ်ဒါပေမဲ့ကံကောင်းတဲ့ပြည်သက်တွေကဦးဒီပါတယ်မထိလို့တော်တော်ကုလိုက်ရပါတယ်ဆေးရုံမှာသေတော့မသေးချအောင်နော်အဲ့ဒါကိုတားကြောက်ပြီးတော့ရင်ဟဝင်ရှာရဟုတ်လားတကယ်ဖြစ်ပြတဲ့သူဒါဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီကလေးဟာမိဘရဲ့ယေရှုမိဘရဲ့မေတ္တာကိုမသိလို့ဆိုတာမပေါ်လင်ဘူးလားပေါ်လင်ပါတယ်ခင်ဗျာဒါကြောင့်ယနေ့ဦးဇင်းကတကယ်လိုအပ်နေတဲ့တရားကိုခေါ်တာပါမှန်ပါဗျာဒါကြောင့်လည်းတရားဝင်မစခင်တွေကမှားလိုက်ပါတယ်
မိုက်တဲ့သားသမီးတွေရှိရင်ခဏညတရားဝဲလာနာခိုင်းကြပါပေါင်းခေါ်ခဲ့ကြပါခေါ်ခဲ့ဖို့ကမိဘများတာဝန်လိမ္မာသွားဖို့ကဟောတဲ့ဘုရားတာဝန်ယူပါတယ်နော်မှန်ပါဗျာတာဝန်ယူပါတယ်ကဲဒါဆိုရင်မိဘရဲ့ကျေးဇူးလေးစရအောင်ဘုရားရှင်တော်မြတ်ကအခုလိုပါလေးတော်မှာဗတ္တဝေဝေလူကံဗတ္တံယောဇနာ2,400ထိုးရှိတဲ့ဟောဒီမဟာပတဝီမြေကြီးဟာမိဘကျေးဇူးနဲ့နိုင်စားလိုက်မယ်ဆိုရင်ဝါရွယ်ကလေးများလောက်သိငယ်သွားရပါသည်ဒီယောဇနာ10မိုင်လုံးရှိတဲ့ဒီယောဇနာမှာ10မိုင်အဲ့ဒီယောဇနာပေါင်းဟောဒီမြေကြီးသူက2,400အထူးရှိတယ်မကြီးမဟုတ်လားမှန်ပါပါဗျာဘလောက်ပင်ကြီးမှမိဘကျေးဇူးနဲ့နိုင်စားတော့ဝါရဲလောက်သိသွားရပြီမိဘကျေးဇူးကပို့ပြီးတော့ကြီးမားတယ်လို့ဘုရားကဥမာပေးခဲ့ပါသည်မှန်ပါဗျာတိနေယုဏဝံမိကံယူဇနာ7,400မြင့်ဆောင်တဲ့မြင့်မို့တောင်းမင်းကြီးရလည်းပဲမိဘကျေးဇူးနဲ့နိုင်စားလည်းပဲဆိုရင်နွားဦးကြိုလေးလောက်သိငယ်သွားရပါသည်မိဘကျေးဇူးကပိုကြီးမြင့်လာပါလေမှန်ပါဗျာဘုရားပေးတဲ့ဥမာနော်မှန်ပါဗျာစကဝါလံသူစကရံကြည်ပြတ်လာတဲ့စကြဝဠာကြီးဟာလည်းပဲမိဘကျေးဇူးနဲ့နိုင်စားလည်းပဲဆိုရင်အန္တဘာပေါင်းများညှင်းကျုပ်သွားရပါသည်မိဘကျေးဇူးကပို့ပြီးတော့ကြီးမားကျေပြတ်မှာတယ်မှန်ပါဗျာဓမ္မုဒ္ဓပါဠိကံယထာမြာပြလာတဲ့သမုဒ္ဒရာရေတွေဟာလည်းပဲမိဘကျေးဇူးနဲ့နိုင်စားလည်းမယ်ဆိုရင်မိုးရေပေါလေးတစ်ပွဲသိငယ်သွားရပါသည်မိဘကျေးဇူးကပို့လို့များတယ်မှန်ပါဗျာဘလောက်ပင်များတယ်ဆိုတာကိုဦးဇင်းရုပ်တည်တရားကလေတားငယ်သမီးငယ်တွေကိုဥတည်ပြီးတော့ဟောတာနော်မှန်ပါဗျာဒါကြောင့်တရားတဲ့စိတ်ပါပြီးတော့ဦးဇင်းပြောတဲ့အခါမင်းငါတွေပါရင်ရိုင်းနေမထင်နဲ့နော်မှန်ပါဗျာဟောဆရာတော်သူတငယ်တဲ့သားရသမီးရဲ့ညီငယ်နှမိုင်ကိုဆုံးပါတယ်ဆိုတဲ့သဘောထားပါဟုတ်လားမှန်ပါဗျာအဲ့တော့ဟောဒီမိဘရဲ့ကျေးဇူးကိုနည်းနည်းတော့သိတောင်ပြောကြမယ်ဆိုရင်တားငယ်သမီးတို့နားထောင်ကြဟိမင်းတို့ငါတို့တွေမိခင်ရဲ့ဝါမှာတရေတီးပြီးဆိုကြတဲ့ကမင်းတို့ငါတို့ရုပ်လုံးတွေမပေါ်ခင်ကတည်းကတရေတီးပြီးလို့လိုက်တာနဲ့အဖေနဲ့အမေကလေနေစဉ်မြစ်တာပို့နေကြပြီဘာလို့နေကြမြစ်တာပို့နေပါဗျာငါတို့ဝမ်းမှာရောက်လာတဲ့တရေသားလေးဟာကျန်းကျန်းမာမာချမ်းသာရှိပါစေခြေလက်အင်္ဂါပြည့်စုံစွာမွေးဖွားလာပါစေလို့နေစဉ်မြစ်တာပို့နေကြပြီဒါလူ့ဘဝယောဂီတို့အပြင်ဘက်မရောက်သေးဘူးနော်မှန်ပါဗျာဘဝနဲ့မာရကမိဘမြစ်တာကိုဟောခံယူနေကြရပြီတကမိခင်ဆိုဤစံဒီဘုံကြီး10လကြီးခါတည်းလွေထားတဲ့ဘလောက်ပင်မဆင်းတဲ့လို့စားခြင်းနဲ့မစားရတော့ခြင်းနဲ့မတော့ရအစာငါခံရတဲ့အနေနဲ့ဆင်းခြင်းများမွေးလာပြီဆိုရင်လည်းပဲအိုးခြေကလူသေးကလူပြုတ်လိုက်ရတာမိဘရဲ့မိခင်ရဲ့အပြုစုစာမရဟောဒီကလေးဟာအသက်ရှင်ဖို့ကျမ်းပါတော့တကယ်မလွယ်ဘူးရတဲ့သူနော်မှန်ပါဗျာအရေးကြီးကြည့်နေရတဲ့အဲ့ကနဲ့တစ်ချက်ငိုလိုက်တာနဲ့မလို့ဘာဖြစ်နေသလဲဟုတ်လားဒေးတွေများအဘူလောင်းနေသလားအိုးကြည့်လိုက်ရတာဟုတ်လားပေါင်းသားလေးခါတဲ့နောက်တင်မကြတဲ့ဖြူပေးရတဲ့အမလေးအကျွတ်လိုက်တာမိဘများမိခင်များအော်စရာကောင်းတယ်ဒါကြောင့်လေစကားတစ်ခုရှိတယ်သာသမီတွေအောင်မွေးဖွားလာပြီဆိုရင်အာဒီသာသမီရဲ့မစင်အငြိကြီးကြက်ဥတလုံးစားလောက်မိခင်ရဲ့ဝမ်းနဲ့ရောက်တယ်ဒီလိုဆိုရှိတယ်တကယ်လည်းရောက်ခဲ့ရတယ်နော်မှန်ပါဗျာဒါမိခင်များကိုသိပါတယ်ဦးဇင်းတို့ဟိုမိခင်တွေကဘယ်သူမှစားလို့ဝင်လို့မရပါဘူးမရဘူးလုံးဝမရဘူးအဲ့တော့ဟောဒီသားသမီးရဲ့ခါတဲ့အနည်းထဲမှာပါချတဲ့မစင်ချင်းကြီးတွေဒီမိခင်ပဲရှိုးရတာဟုတ်လားမှန်ပါဗျာမယုံမရှားနဲ့အိုးကန်ပြီးတော့ရှိုးအောင်ရှာဒီကြားနဲ့ထမင်းရစားလို့ရှိရင်လည်းလက်ပြောင်းမစင်နဲ့ဒီနေ့စားလိုက်ရတာပဲဒီတော့မစင်ချင်းကြီးတွေကပါတာပေါ့ဟုတ်လားမှန်ပါဗျာဒါကြောင့်သားငယ်တို့ကသိစေခြင်းနဲ့တော့ဒီလိုဆိုမျိုးကမိဘမှာတော့ဘယ်သူမှမခံနိုင်ဘူးမှန်ပါဗျာဒီနေ့သူကြတာကြည်သမ်းမှာဩနိယမလုံမိခင်မြစ်တာမုံမိခင်ရဲ့မြစ်တာဟာနိယမကိုတော့လောဆံပြစ်လိုက်တယ်ဒီလက်တို့ရေတွေးဟာလောကနိယမရတခြားလားအနိယောင်လေးလားအနိယောင်ပါဗျာအဲ့ဒီအနိယောင်မှာမိခင်မြစ်တာကြောင့်အဖြူအောင်ပြောင်းသွားတတ်တယ်မှန်ပါဗျာကြောင်းတဲ့အချိန်ကလေဒါလာချေစွာမိမာတာဤနိရိယာတွေးနှလုံးသွေးသည်သေချာသူသာနုဆိုညာတော်တာမြတ်ပြလောက်ရောက်လာညာ၍ဘောတော်ခွာသွေးဖြူဖြူပွေသည်ခြေသွေးလူလာခြေတော်ကြောင့်မိခင်ဟောဒီသာသမီလေးကိုတို့ရုပ်တိုက်ပြုပြီးဆိုရင်မိခင်တကောလုံးမှာရှိတဲ့နေနေတဲ့သွေးတွေဟာတာမြတ်ပြကိုရောက်လာတာနဲ့သားကိုချစ်တဲ့မေတ္တာစိတ်ကြောင့်အဖြူရောင်အဖြစ်ကိုပြောင်းလဲသွားခဲ့ရတယ်ဒါကြောင့်မိခင်မေတ္တာဟာနိယမကိုတော့လုံဆန်းတဲ့မေတ္တာမျိုးပါမှန်ပါဗျာဖခင်များကိုလည်းကြီးလိုက်စမ်းပါအောင်ဦးဇင်းကလေဟိုကာလဒါနလေးပြုတတ်တယ်လူတဲ့နေရာတူတဲ့ဦးဇင်းကကောတောင်းချင်းထောင်းတို့ပေချင်းထောင်းတို့မှလေအကြာခဏဓမင်းသွားကျွေးတယ်ပြီးတော့အဲ့ဒီထောင်းသားတွေကိုအပတ်စဉ်တရားဟောပြတယ်
တနာလို့ပေါ့သူတို့ကသူများကပြစ်ထားတဲ့ပုဂ္ဂိုလ်များဆိုတော့ဦးဇင်းပုံပြီးဆက်မိပါတယ်အဲ့ထောင်ထဲရောက်လို့ထောင်သားတွေနဲ့ပြောဆိုရင်းနဲ့ကြည့်ပြီးဆိုလို့ရှိရင်အဲ့ဒါထောင်သားအများစုဟာလေယောက်ျားတွေပဲများပါတယ်အဲ့ဒီအများစုကိုမြင်မြင်ကြည့်လိုက်လို့ရှိရင်တော့များသောအားဖြင့်ဇီဝရေးအကြောင်းဟောဒီသားသမီးတွေအတွက်ရှားပွေးကြဓမ္မအာဇီဝနဲ့ရှားပွေးမရတော့ဂိုင်းငါထောင်ကြိုက်တယ်ထောင်ကြပါစီတော့ငါသားသမီးတွေဖြစ်တဲ့ဒီနေ့တည်းဆိုင်ရင်ပြီးရောဆိုပြီးတော့ရာဇဝမှုတွေပါညှို့လုံးပြီးတဲ့အခါမှာတော့ဒီဖခင်တွေထောင်ထဲမှာအကျဉ်းခံနေကြရတယ်အဲ့ဒါဖခင်ရဲ့မေတ္တာဘယ်လိုမေတ္တာသားလေးမွေးလိုက်ရင်ရှင်ပြုရမယ်သမီးလေးမွေးလိုက်ရင်နားထွင်ရမယ်လို့ကုန်းယုံပြီးတော့ရှားတဲ့ဖခင်ကြီးဘယ်ချိန်မှနားရတယ်ဆိုရင်မြေတံတို့၏သေမနာရတယ်ဘယ်ချိန်မှနားရဘုရင်ပြေဆိုရင်မရဘူးလားမှာပယံဆရာကြီးတကောကုန်းလှုပ်ရှားတယ်အသားကလည်းမဲလို့နေပြီးလောင်ထားတာနားရှာဘူးတကားမှအဲ့ဒါပြည့်တမ်းမြတ်ကြီးတကားတော့ဒါသူအဲ့ဒီမှာညံဘောကပြုတ်ကြတယ်ပြုတ်ကြပြီးတော့ဘောကအုတ်ခဲတွေကကြောက်ထိပါတယ်အဲ့မှာနေကြောက်ကပ်ကိုထိပေါ်တာအဲ့ဒါအဘေကတမန်ကထင်ပြီးတော့တမန်လေးပါးရိုက်မိကြည့်တဲ့အတွက်ကြောင့်နောက်ဆုံးတော့အဲ့ဒါကြောက်ကပ်ပြီးကိုယ်တွေရောင်းပြီးတော့သိရှာတယ်သိမှပဲအလုံးနားတယ်နော်ဒါကြောင့်ဒီဖေးကဦးစင်ကိုပြောခဲ့တယ်မသိမိကအန္တရာယ်ရဟန်းဘဝနဲ့သာသနာ့ပြုနာကျိုးစားတာရဲ့အဖေတို့ဖခင်များမှာတာရဲ့နေခင်းအခါမှာလည်းပဲမီးလောင်ပြီးတော့နေရတယ်ဦးစင်ပြစာဖတ်တယ်ကျန်စားပြောတယ်ညမှာလည်းတာရဲ့အိတ်တဲ့အခါမှာမီးလောင်ပြီးတော့အေးရတယ်ပြည်တော်များတခြားမဟုတ်ဘူးမီးဆိုတာလောဘမီးကိုပြောတာပါမီးပါလေနေခင်းမှာလည်းရှားလိုက်ရတာသားအတွေ့သမီးအတွေ့မယားအတွေ့လောဘမီးလောင်တာနော်ပြန်လာပြီညအိတ်တဲ့အခါမှာလည်းပဲအေးချမ်းချမ်းမအိတ်နိုင်မနဲ့ပြန်ကဘယ်လိုရှာရမလဲမနဲ့ပြန်ကသမီးလေးတွေ့ချင်းကလိုနေပြီဒါလေးကြောင်းလာကလိုနေပြီဘယ်နေရာဘလို့ငွေမောက်ရမလဲလို့လောဘမီးလေးလောင်ပြီးတော့အေးရတာတခြားလားဖခင်လားအေးဖခင်ဖြစ်တာလေအမတန်မှကြီးမားတယ်အဲ့လိုမြေတားကြီးမားကျေးဇူးကြီးမားတဲ့ဖခင်များကိုမိခင်များကိုကျေးဇူးဆက်ဖို့မလိုဘူးလားလို့တယ်ဗျာအင်မတန်မှကျေးဇူးဆက်ဖို့လိုတယ်ကျေးဇူးမဆက်မိရင်တော့လေဘုရားကနာမည်တက်ထားတယ်သုတ္တနိဗ္ဗာန်ဝန္ဒလတုံးမှာနော်အဲ့ဒါလေးမေ့မှဆိုတော့အခုပြောလိုက်မယ်လွန်ရွှေနာတော်ဆရာတို့ကြီးကလင်္ကာလေးစီပြီးတော့ဆုံးမထားတဲ့သာသမီအလုံးကိုအနန္တကံဝင်အဓိကထံသည်မိဘနှစ်ပါးကြီးကျယ်စွာလက်ဦးဆရာမြမလန်းတို့ဘဂဝါဖရာဟောကြံသူတို့မွေးရာကျေးဇူးမြတ်ကိုကြွေးထူးဆက်ဖို့နားလေပါစွမ်းနိုင်လျက်သာအိုမင်းညပြေထလူယုံမှာအဲ့ဒါကြောင့်ဗုဒ္ဓထုတ်ဟောအယုသဘောကင်းစေရာတိပ္ပလိဟောဟောဒီမိဘဘာနဲ့တူလဲလက်ဦးဆရာတဲ့ပါလေလက်ဦးဆရာအရင်ဆုံးဘုရားတို့တရားဓမ္မတို့ကိုလေးစားတဲ့သွားတဲ့နေတဲ့ထိုင်တဲ့အောင်သင်ပေးကြဟာမိဘမို့လားဒါကြောင့်မိဘလက်ဦးဆရာဆိုတာလေမိဘဒီလက်ဦးဆရာနဲ့လည်းတူတယ်နောက်မြမနဲ့လည်းတူတယ်ဘာနဲ့တူတယ်မြမရီတိမေတ္တာကရုဏာမုဒိတာဘုရားကလို့မြမစုတရား၄ပါးမကျင့်ကြံဘူးလားဟုတ်ပဲမိဘတွေဟာသာတိဘုံမှာလည်းမြင့်တတ်တို့မြမစုတရား၄ပါးနဲ့ကျင့်ကြံတယ်မွေကာလပြည့်တဲ့တို့ရေနော်မိမိသာတိမိလေးဒုက္ခမရအောင်ဒုက္ခရောက်ရင်တဏှာတဲ့ကရုဏာမရှိဘူးလားကရုဏာမိမိရဲ့သာတိမိလေးပြည့်တဲ့များချမ်းသာမြင့်တာလည်းမပို့ဘူးလားမေတ္တာနဲ့မဆောက်ကြဘူးလားအဲ့ဒါမေတ္တာမိမိတဲ့သာသမီကစေဘောဇာတွေသာသွားရင်မေတ္တာနဲ့ဝမ်းမသာဘူးလားဟောဒီသာသမီကိုလူကျိုးပြည့်ရအောင်ဆောက်ကြောက်ပေးတာကျုံးဝင်ပေးတာဟာတခြားလားမိဘပဲလားအတံလည်းဆုံးပြီးဆိုတော့တချို့သာသမီတွေကယေရှုခံကြတယ်လေဘွယ်လေးလည်းရဝင်ဝေးလည်းကောင်းရောမိဘမတူဘူးတောက်ကြယူသွားကြမိမယူသွားကြမရှိဘူးလားရှိတယ်လေအဲ့ဒီကျတော့မိဘကပြည်တယ်များကြီးရပါမှဖြစ်ပါဘူးနော်ဘယ်လိုမှဖြစ်ပါဘူးဗျာဥပိ္ပခာပြုလိုက်ပါတယ်ပါလေဥပိ္ပခာထားပါရောဒါတော့သူ့ငါသားစေနာပေါ့လေသူဝန္တာသွားနေပါစေတော့စိတ်ဓာတ်များဘယ်လိုမှဟုတ်လားဒေါသတွေပိုင်းမဖြစ်ကြလားဒါကြောင့်မြေတံကရုဏာမုဒိတံဥပိ္ပခာ၄ပါးကိုသာသီတော်မှာမြေတံပွားများလို့မိဘများသည်ယမနဲ့လည်းတူတယ်ဗာနဲ့တူတယ်အဲ့လိုကျေစုကြီးမားတဲ့မိဘနှစ်ပါးကိုမိမိတို့အရွယ်ရောက်လို့လောက်ကင်ပြီးမွေးနေသွန်းကြည့်တဲ့အခါမှာလောက်ကင်ပြီးမွေးရမယ်လောက်ကင်ပြီးမွေးခြင်းမပြုရှင်ဘုရားပေးတဲ့စကားကိုပြောမယ်ဘုရားပေးတဲ့နာမည်ကိုပြောမယ်လောက်ကင်မိဘကိုလောက်ကင်ပြီးမွေးနိုင်စွမ်းရှိရတဲ့
လောက်ကန်ပြင်းမွေးလောက်ကန်ပြင်းမှုမပြဘူးဆိုရင်အဲ့ဒီသားသမီးဟာလူယုတ်မှာပါပါလေလူယုတ်ပါပါဗျာတရားဟောလားဘုရားဟောလားကျန်ကန်ဒေါက်တာကသုတ်တန်ဒီပါပါဠိတော်ဝတ္တလသုတ်ဝတ္တလဆိုတာလူယုတ်မှာကိုခေါ်တယ်ယုတ်မှာတဲ့ပုဂ္ဂိုလ်မျိုးဆိုပြန်စီတန်းဟောတဲ့အမှာမိဘကိုလုံမကျွေးတဲ့သားသမီးဟာလူယုတ်မှာလို့ဘုရားနာမည်တက်ခဲ့တယ်အဲကြောင့်လုံကျွေးဖို့အရင်မကြည့်ဘူးလားအရင်ကြည့်တယ်နော်ဒါထည့်သွင်းလိုက်ကြံတော့ဆိုဟုတ်လားပြီးတော့အဲဒီမိဘနှစ်ပါးဘလောက်ကျေးဇူးကြီးဘလောက်မြတ်တန်ကြီးဆိုတော့တာရကသုံးခုကိုအောင်အောင်စရာထုတ်ပြမယ်နော်ပထမတာရကကဦးဇင်းတို့သကိုင်းတိုင်းကတာခရိုင်ပေါ့အဲ့ဒီကြီးကြိုင်နေတဲ့မှာအဖွားတန်းဆိုတဲ့မိခင်ကြီးတယောက်ရှိတယ်သူမှသားသမီး6ယောက်နာယောကအိမ်ကခွဲတော့နောက်ဆုံးသားတယောက်ကအိမ်နောင်းတော့ပြုပါရဲ့တောက်ဆံမွေးပြီးတော့အိမ်မှာဘာမှလုပ်ကြည့်အဲ့တော့သူမိခင်ကြီးကအသက်90လောက်ရှိပြီဘွားကြီးကအဲ့ဒီဘွားကြီးကပဲအဲ့ဒီသားရောသူ့ရဲ့ကျမရောမြည်တွေပါအကျိုးရောက်ကြွေးဒါလေးကောင်းစားနေတာအဲ့ဒီရတော့သူ့သားကပေါ့အဲ့ဒီသူ့သားကငွေသူ့မြည်ကိုအဲ့မြည်လေးပေါ်ဘွားကအပြည့်တစ်ခုကြောင့်ခေါင်းလေးခောက်ပြီးတော့ဆုံးမှအဲ့ဒါသူသားကအဲ့ဒီသူမြည်ကသူသားပါပြီးတော့ဂုံချော်တယ်ဘေးရမေကကျုပ်အိမ်နေလို့မရအောင်နှိမ့်ဆက်တယ်ဘာပေါ့ဗျာတစ်စိတ်လေးလုပ်ပြီးတော့အဲ့ဒါဘုံဘုံကမူးယူလာပြီးတော့အမေလာရန်လုပ်တယ်အိမ်အပေါ်တဲ့တစ်ထပ်အိမ်ပေါ့သူ့မြေရှင်းပြလည်းမရတော့ဘယ်ရမှာအရင်မူးနေတာဘာဖြစ်လို့ပါလဲအရင်မူးနေတာအဲ့တော့အရင်ကြောင်းလည်းပြောကြတယ်အများကြီးပဲနော်ပြောမယ်ကြံပါဆိုလို့နော်ပြောလိုက်အောင်မယ်လူငယ်များနားထောင်ကြပါဒီနေ့အပြည့်တန်အယောက်ကြား10အယောက်100မှာဆို90လောက်ကအရင်မတောက်ကြဘူးလားမတောက်ကြပါနဲ့လို့ကနေဦးစင်းကမြေတံနဲ့ပြောချင်ပါတယ်ရှိတယ်လည်းပဲအဲ့ဒီအရက်ကြောင့်မိဘကိုတတ်မိတဲ့သားတွေပါလာပါလေဦးမယ်နော်မြတ်စွာဘုရားကရက်တောက်တဲ့ပုဂ္ဂိုလ်တွေဆိုရဟောတယ်သေရင်တောက်လေမသိနဲ့ရေးခွင့်မသိတဲ့အရက်တောက်တဲ့ပုဂ္ဂိုလ်များဟာမိမိရရှိမဲ့အခွင့်အလမ်းနဲ့ပြည့်စည်တယ်မသိတော့ဘူးတဲ့ပြင်းရီမေယူပြင်းတယ်မေးတယ်မေးတတ်တယ်ဖြည့်ရဘွားမှာအယူပဲဖြစ်တယ်မှတ်တော့ကြဟိတုတက်ကင်းအဆက်ကြောက်ကင်းတယ်ခမင်းများတို့အကုသိုလ်ကိုမညိုးလွယ်စွာပြုကျင့်ရသည့်ကြောင့်ကပြန်ကြိုတည်တဲ့အရက်ဝင်သွားရင်အကုသိုလ်မှန်သမျှလွယ်လွယ်လေးပြုတတ်ပါလေနော်အခုကြည့်ဟာဒီကောင်ကြီးသူ့အမေကိုအရက်မှုတော့လွယ်လွယ်အကုသိုလ်ပြုလိုက်အဲ့လိုတောင်းမှန်နေကြတဲ့သူကမရောက်အောင်လုပ်ခါတဲ့ပါးတွေနားကြီးရိုက်ဟိုအမေကခါတဲ့ဒီကြားတဲ့တောင်းမှန်ကြလဲမရဘူးအဲ့ဒါကသူကအရှိန်ဒီပါးတွေလုံအောင်ဆိုကြတော့အဲ့ဒီအမေကိုအားရပါရခြေထောက်နဲ့သိမ့်ကန်လိုက်တာဝေယန္တာကနေပြည့်တတ်မြတ်ကြောပြီးတော့ဝေယန္တာကလည်းဝေယန္တာကကာလာတဲ့အချောင်းတွေကျိုးနေတိုးပါတယ်ဝေယန္တာတွေချိုးပြီးတော့အောက်ကိုလိမ့်ကြသွားတယ်အသက်90ကျော်ပွားကြီးဆိုတော့အယုတွေကဆန့်နေတာလေကြရောပေါင်းတစ်ချောင်းလုံးပြည့်တတ်မြတ်သုံးမရအောင်ကိုဒီတရားတော့ကျိုးခတ်သွားတယ်တတိဖြစ်တယ်လို့ကိုဖြစ်သွားတာပေါ့လေအဲ့တော့ဒီအမေကိုနှိမ့်ဆက်ညှင်းဆဲနေတဲ့ကိုဘေးပတ်ဝန်းကျင်ကမြင်တဲ့အမျိုးသားတွေကမခံနိုင်တော့ဘူးဒီချိန်မှာဒီကောင်ကအောက်ထက်ကြီးကန်ချလိုက်တော့ဘေးရလူရအောက်ထက်သွားကြဒေါသတွေပေါ့ဒီကောင်အမေကောင်တက်တဲ့ကောင်နဲ့ဒီလိုမျိုးငါတို့တက်ကြတာကောင်းတယ်ဒီလိုကောင်မျိုးတက်ပြီးတော့ကျိုးတင်တက်ရဘာဖြစ်တော့ဟွာဆိုပြီးတော့ဓာတ်တွေတက်နေပြီးတော့အိမ်နဲ့ဝင်လာကြတဲ့ကဲသလားအဲ့ချိန်မှာဘောတန်ကြီးကလေပေါင်ကသုံးသွင်းကျိုးသွားတာကိုအဲ့တော့ဘလုံးမထိုင်တော့အဲ့တော့ပေါင်ကျိုးတဲ့ဒဏ်ရာတွေခံရကြတဲ့ကသူ့သားလေးကိုဘေးအိမ်ကလူရမြင်တော့ဟောဒီအိမ်နဲ့ဝင်တဲ့တကားအပေါင်းမကြီးပေါ့တကားမကြီးနဲ့တခါတည်းသူကရှုံးထုတ်လို့ခါလဲလာကြတယ်လာပြီးတော့လေအိမ်နဲ့ဝင်မဲ့ဘေးကလူတွေမဝင်ရအောင်လည်းပဲနဲ့လက်ဦးကြည့်ပြီးတော့တောင်းနေငါသားလေးမတတ်ကြပါနဲ့အဘွားသားကိုမတတ်ကြပါနဲ့အဘွားကိုတနာရဘွားသားဘာမှမလုပ်ကြပါနဲ့အဘွားအောကလိမ့်ကြတာပါချီကြီးခိုးပါရဲ့ပြည့်တဲ့တို့သူ့ကိုသေအောင်အိမ်မောကကန်ချတဲ့သားပေါ်တောင်းမှအဘွားတန်လို့ခေါ်တဲ့မိဘပြည့်တာဟာပြည့်တန်တာကြီးအချင်းသွားရဲ့လားသိနေမြတ်တာပဲနော်မှန်ပါဗျာဒါကြောင့်ဆိုကြည့်မိဘမေတ္တာစံရည်ပြာနဲ့ပမာဏဆိုမနိုင်လိုပါသူဇံတွေကခံတော်ကြောင့်လောကမှာရှိတဲ့စံရည်ပြာဘလောက်ပင်အိမ်မှာတယ်ပြောဘလောက်ပင်သိပါတယ်ပြောຫນွေကကာလကြောင့်ပြည့်သားများဤချမ်းမှုတွေမရှိတော့ဘူးအကုန်လုံး၆ခန်းသွားရပါတယ်မိဘနှစ်ပါးရဲ့သာသမီပေါ်မှာထားတဲ့ဣဒ္ဓဆန့်ရည်ကတော့လိမ္မာတဲ့သာသမီပေါ်မှာလဲစဉ်အေးချမ်းတကယ်လို့အခုကြည်စံဖွားတဲ့မိမိကိုအိမ်မောကကန်ချပြီးတော့တေအောင်တတ်တဲ့မိုင်မဲတဲ့သာသမီပေါ်မှာလည်းပဲစီမြဲစီလျက်အေးချမ်းလေးပါဒါကြောင့်
လောကမှာရှိတဲ့စံရည်ပြန်နဲ့မိဘတစ်ပါးရင်တွေကမေတ္တာစံရည်နဲ့အနိုင်ခံလို့ဖြစ်ပါမလားဖြစ်ပါဘူးမိဘမေတ္တာစံရည်ကအများကြီးပါနေပါတယ်ပြည်နာနောက်တစ်ခုနားထောင်ဒါကဖခင်နဲ့ပတ်သက်တာပေါ့ဒါကဦးဇင်းတို့98ဘက်ကမြို့တော်သတင်းစာတွေကနေဖြတ်သိမ်းထားပါတယ်သတင်းထူလေးတစ်ခုပါကောင်းတဲ့သတင်းတော့မဟုတ်ပါဘူးသမီးတစ်ယောက်ကမိဘတော်ကိုမိရှုတတ်တဲ့သတင်းအမေရိကန်ပြည်သူအာကင်ဆက်ပြည်နယ်ရဲ့တေယောဒီရောက်ဆိုမြို့နယ်နဲ့ဖြစ်မဲ့ထင်ပါတယ်အဲ့ဒီမှာလာယီမတယူနဲ့ရှေမတယူဆိုတဲ့လင်မယားမျိုးရှိကြတဲ့40ဆိုတော့သာသေးတဲ့တရင်နဲ့တညမှနှစ်ပါးအိပ်ပျော်နေတဲ့အချိန်သူ့မိကဆိုတော့ပိုင်းသေးနေရှာတယ်။သမီးနှစ်ယောက်ကဘာတွေစိတ်ဆိုးတယ်ဆိုတာတော့တရင်နဲ့မှာပါ။မိဘနှစ်ပါးအိပ်ပျော်နေတဲ့တနင်္လာနေ့အချိန်မှာသမီးနှစ်ယောက်ကထားလာပြီးတော့အိမ်တကူကိုတက်စီဖြန်းဝင်းနေရောတက်စီလေးဖြန်းပြီးတော့မိရှုကြတယ်ပြီးတော့ဖတ်ပြသွားတယ်။သမီးအောင်ဝင်ဆိုမိတွေတော့ဟောတော့ထားရတာအဲ့ဒီမှာတော်တော်ကြီးမိတွေဆွဲမှပြီးတော့ကြီးကိုသိမလွယ်တော့ပါဘူးအဲ့ဒါနဲ့လာယီမတိဆိုတဲ့ဓာကြီးကသူတနည်းကိုယေရှုခန်းနဲ့ခေါ်ပြီးတော့သူတို့ယေရှုရဲ့ခန်းထဲမှာရေတွေဖွင့်ပြလိုက်တယ်မင်းအဲ့လောက်ဆိုကြားနေကောင်းရဲ့ငါတော့ကျွတ်လူညာမိရဲ့ဖြတ်ပြေးကြည့်အောင်မယ်ဆိုပြီးတော့သူ့ကိုရေတွေချိုးတက်ပြီးတော့အဲ့ဒါမိရနဲ့အတင်းယုံထွက်မိတွေပါလေခတ်တော့ခါရတာပေါ့လေဦးလောင်ပေါ့အပြင်ရောက်သွားတယ်တက်တော့ရောက်သွားတယ်ဒါပြီးမဲ့လို့ဟောဖခင်အမြောက်သမီးမြောက်တည်းရတယ်ဟာငါသမီးတော့ခန်းထဲမှာကြံသေးတယ်သမီးမြောက်ခေါ်မယ်သမီးမြောက်ငါရအောင်ကဲမယ်တခါတည်းအဲ့လောင်နေတဲ့အိမ်ပြန်ဝင်သူ့ကိုယ်လည်းမိတွေလောင်ဖို့ပြန်နာတွေရောကိုယ်ရောပေးဝင်တာပဲတိုးတာသမီးမြောက်ကဲခြင်းလို့အဲ့ဒါဒီနေ့ကျတော့သမီးမြောက်ခန်းကလည်းဆွဲဝင်ဟောမရှိတော့သမီးမြောက်မရှိတော့အဲ့ဒါကိုပြင်ပါလေဘလို့ခေါ်မလဲဟာဘယ်ရောက်သွားပါလဲသမီးတွေပေါ့ဦးနဲ့တော့ကနှိမ့်ဆက်လိုက်တာသူ့ပေါ်ကြလိုက်အဲ့ဒါသမထားပြီးတော့အဲ့ဒီချိန်မှာလောင်ဟောင်းကြီးဆိုဘောကထုတ်တိုင်းတို့ကမိတွေဆွဲပြီးတော့အဲ့ဒီတိုင်းပေါ်ပြုတ်ကြပြီးတော့နောက်ဆုံးလေးတို့မိရှုပြီးသားဖြစ်ပြီးတော့အရှင်လက်ဘောဝင်ချအောင်မိလောက်ပြီးတော့အဲ့ဒါတခြားသောမိဘရဲ့မေတ္တာပါမိဘရဲ့မေတ္တာပါဒီကြောင့်မိဘမေတ္တာကမေတ္တာတို့ကြီးအလောကရှိရဲ့ပန်းရွှေကြတယ်လည်းမခံနိုင်ပါဘူးတဲ့ကိုကြီးအောင်မိဘမေတ္တာပန်းရွှေကြတယ်ပမာနိုင်ဆိုနိုင်လိုပါကိုယ်တွေအာနွမ်းသောကြောင့်လောကမှာရှိတဲ့ပန်းရွှေကြဘလောက်ပဲလမ်းဆန်းဆွဲကောက်ပါတယ်ပြောနေပြင်းတဲ့ကံတွေကကြတော့ပြည်တော်များနွမ်းသွားဘူးလားဒီမိဘတစ်ပါးရဲ့သာသမီပေါ်မှာလမ်းဆန်းတဲ့မေတ္တာပန်းကြီးကတော့အမြဲတမ်းလမ်းပါမိဘောတတ်တဲ့သာသမီပေါ်မှာတမောင်တာပန်းကြီးဟာနွမ်းသွားတယ်မရှိပါတတ်အောင်လောကမှာရှိတဲ့ပန်းရွှေကြတဲ့ပန်းတစ်ပါးကြီးကမေတ္တာဘက်ကိုအမှုခံနိုင်မှုမိဘရှင်တွေကမေတ္တာကအများကြီးပါနေပါတယ်ဆိုလိုပါတယ်နောက်ဆုံးအတိညာဉ်ရှိတယ်လို့ဆိုပါတယ်အတိညာဉ်လုံးဝမရှိပါဘူးလို့သတ်မှတ်ထားတဲ့တလိဆံပါမယ်သားသမီးတွေဆိုရင်သက်ဆုံးပါတယ်ဒီတတူတခုတော့ပြောပြပါမယ်အဲ့ဒီကြီးကြိုင်နေတဲ့ကတောကြီးတခုတုံးပြီးလောင်းရောအဲ့လိုလောင်းတော့ရင်ပြန်နေကြီးနေတဲ့ဟာပြန်ပြေးကြပေါ့ဒီကျန်တော့ချင်းမှကြီးတကောင်ကသူ့ချုံမိုးကြီးတခုထဲမှာတော့ကြည်ပေါက်ဒီမှာ6ပေါက်ပေါ့တမီးတွေကဆိုတယ်ကဲဆိုတောင်းနေမှာပဲပြန်ပြေးပါလားပြေးဘူးသူ့မှာပါတာပဲထွက်ပြေးပါလားမပြေးဘူးပါပြေးလို့မပြေးလဲဆိုတော့မိဘမျက်ရှိလို့ပဲပြီးတယ်တုံးလေးကူလိုက်သူ့တော်ကြီးသူ့ရဲ့ကိုကြီးကလောင်ရောဒီတော့ဒီမှာကြီးကလေဟဲ့တော့ငါရဲ့တာသမီးတွေမလောင်စေရအောင်လောင်မဲ့လောင်ငါ့ကိုရင်လောင်ငါ့ကိုလောင်မှငါသမီးတွေလောင်စေရမယ်လို့မပြောတော့လေပြောတဲ့ကဲလို့တော့ချင်းမှစနေတဲ့အဲ့ဒီချုံဘုတ်ကမိတွေကိုလေအပေါ်ပြတက်ပြီးတော့အောင်းမနှစ်ဘက်နဲ့ရက်ပြီးတော့ငြိမ့်တယ်တော့ခါကြီးကောင်းမှကြည့်လို့လောင်ကြီးကိုလေပြုံးမဲချမ်းခါကမတန်အောက်တုံးကြီးပြန်သူ့ရဲ့အတောင်မနဲ့ငြိမ့်လို့ငြိမ့်မှာသူ့ရဲ့အတောင်မနဲ့ပြီးလောင်နောက်ဆုံးခန္ဓာကိုယ်ပါလောင်လည်းကျင်းတာပဲသူခန္ဓာကိုယ်လုံးသူသိပြီးမှအမိတွေသိရတယ်အဲ့ဒါမိဘရဲ့မေတ္တာဘယ်လိုမေတ္တာ
ဒါဘာမှအသိဉာဏ်ပြီးတတ်မှမိဘရဲ့မေတ္တာနော်အသိဉာဏ်ရှိတဲ့မိဘဆိုဘဝလိုသေးလားဆိုကြည့်မိဘမေတ္တာလသန္တာနဲ့မနိုင်စုမနိုင်လိုပါကိုလတိမ်ဖို့မသာတော့ကြောင်းကောင်းကင်မှာရှိတဲ့လမ်းမြဘလောက်ပင်သားတွေပြောပြတယ်လို့ဒီဖို့နဲ့ကသားနိုင်ရဲ့လားဒီမန္တပါရဲ့သားလေးတွေဘောမှာအမြဲတမ်းသားလေးမြစ်တာလာမကြီးကဘယ်တော့မှတေဖို့နဲ့မရှိပါလိမ္မာတဲ့သားလေးကိုလည်းလိမ္မာလို့ချစ်တာပဲဟုတ်လားမိုက်တဲ့သားသမီးတွေလည်းမိုက်လို့မို့တနာပြီးတော့ရှိရပြန်လာပဲမိဘမြစ်တာလာမင်းဘယ်တော့မှတေဖို့နဲ့မရှိဘူးဒါကြောင့်လောကရဲ့လသန္တာနဲ့မိဘရင်ထဲကလသန္တာလာမင်းဘယ်လိုမှအနိုင်မခံနိုင်ဘူးမိဘရဲ့ဣဒ္ဓလာမင်းကအများကြီးမတတ်လားဒီကြောင့်လေးတွေညီငယ်တော်ကငယ်များဆက်လက်သိစေချင်တာကအဲ့လိုကျေးဇူးကြီးမှာဣဒ္ဓကြီးမာတဲ့မိဘကိုစိတ်ထဲကတော့မမိကြစေနဲ့ဇာတိတခုပေးခဲ့မယ်မိဘရဲ့ရည်တစ်စက်သာသမီတစ်တဲဘယ်လိုလဲအဲ့လိုကျေးဇူးကြီးမှာမေတ္တာကြီးမာတဲ့မိဘကိုစိတ်ဆင်းရဲပြီးတော့မျက်ရည်တစ်စက်ကြောင့်လုံးမိသာသမီရောင်းကြီးထုံးမသွားတော့တတုကယူတာမှတ်တော့အင်းတည်းမှာအရေးကြီးတယ်နော်အဲ့တော့အဲ့လိုယေရှုကြီးမှာမေတ္တာကြီးမာတဲ့မိဘကိုဆိုအားရင်မှတ်ထားလိုက်ကြမြေမြူတတ်တယ်ဘာဖြစ်လဲမြေမြူတတ်ပါတယ်ဗျာလက်တွေ့ကာလကတခုပြောပြမယ်တရားဝတိတမော်ကျွန်းမြို့နယ်ကြိုက်ပြီးရွာနေရာဒေသကမြေမြူဖြစ်ခဲ့တဲ့နေရာဒေသကမြေမြူတဲ့ပြက်ကတော့1952ခုနှစ်မေလ25ရက်နေ့မှာဖြစ်ခဲ့တယ်ခုဆိုနေပေါင်း50ပေါ့အဲ့ဒီမှာကြက်ပြီးရွာမှာကရင်ပါဗျာဗုဒ္ဓဘာသာတော်သားဆိုတဲ့ကောင်မတယောက်ရှိအဲ့မှာချစ်ဖေးဆိုတာပြောက်နေအမေကဘာသာရေးလုပ်တရားထိုင်တရားမှတ်ပေါ့နော်တရားရှိဘုံတော်ပွားနေလူသားကတော့ရဲတော့ဖဲရိုက်ငါးဖန်ဖို့လိုပဲတခါတော့သူငါးကပြန်လာတော့သူငါးရင်မမိဘူးတဲ့သူငါးတွေမမိတာဒီမေကြီးကဒီထိုင်လို့ကောလို့ငါးတွေမိတာဆိုပြီးအမေဖြစ်သူကိုကြီးကနေပြီးတော့မကြောက်ဝင်မနာပါအိုင်တို့ပြီးတော့ဆဲတဲ့တောင်းလိုက်တာဘာကြောင့်ဆဲတယ်လဲဆိုအရေးကြောင့်ဘာကြောင့်ပါလဲအရေးကြောင့်ဆဲတာနော်ဆဲတော့သူ့မိအပြစ်ပါလို့ဟဲ့ချစ်ပေမဆဲနဲ့ကိုယ်ဘယ်တော့မှပြည့်လေပေါ့နင်ငါအိမ်အောင်ဆင်းတော့ဘာရရမလားငါတော့ဆဲလို့အပြစ်ကြီးမှဆိုလို့ဟုတ်လားဆုံးမလှမ်းဟန်တာအဲ့ဒါကိုအရင်ဝင်တဲ့သူသားကအောင်မှအများကလည်းကြုတ်ပါရဲ့မှာခမည်းမြတ်ခင်တို့ကအရင်ရိုက်တယ်ဆိုပြီးတော့အိမ်မော်တက်တယ်ပြီးတော့အမေဖြစ်သူကိုပြည့်ရိုက်လိုက်တာတော့ကြအားနေရတော့သူ့အမေနှစ်ပတ်သုံးပတ်လင်းပြီးအိမ်ပေါ်မှာပက်လက်လန်လေးရှာတယ်ပါလည်းငါးကြောင်ရည်ပါထိတ်လန့်စွာနဲ့သူ့မိလည်းညှို့လို့ချစ်ပေးနင်းတော့မှားပြီကိုဆိုတာမှားပြီဘာမှရလဲခမည်းကြီးလို့ကျုပ်စီးပွားတဲ့ခမည်းဗလာရေးကြောက်လို့ကျုပ်ငါးတွေမပြီးတာခမည်းသေးမှအေးမဲဆိုရောကြည့်အရေသမားဆိုတော့မိုက်တူမိုက်ရှိတယ်လေးမးစရာအကြောင်းရှိတခါလည်းမကြီးတော့မရှိတိုင်းနဲ့ပြီးအမေကိုပုတ်လိုက်အဲ့မှာသူ့မိကအာသာတော့ကိုဖြစ်ဆုံးမှာပဲလို့ဒါတမောနေဆင်းပြေးနောက်ကသားကမိကပြေးနဲ့အဲ့ဒီရွာနဲ့ဘုဘကမဆွေရွာအဲ့ဒီကြားထဲမှာညောင်မွေးတွေကတော့တပင်ရှိအဲ့ညောင်မွေးနဲ့မရောက်ခင်ကြတော့အဲ့ဒီချစ်ဖေမတ်တက်ရက်ပြီးလို့ကျန်ခဲ့သူ့မရတော့အဲ့ဒီမဆွေရွာဝင်ပြေးပြီးတော့မှသူရရမိဘများသူကတန်ပြီးတော့ကျမသားလေးဝမ်းဆုံးမပေးပါဦးကျမကိုတင်တော့တတ်နေပါလေပေါ့အဲ့မှာရရပါတွေကဝိုင်းပြီးတော့ပြန်ပြေးပေးရအောင်လိုက်လာကြတယ်ဒီတဲ့တို့ဒီကောင်ကြီးလမ်းမှာရိုက်နေတာတရားမထင်နဲ့မိဘယေရှုသိလို့များမလိုက်မထင်တဲ့ပြေးတဲ့တို့ကြီးဣရသမားကြီးမားတွေပါရိုက်တယ်တဲ့အောင်လိုက်တယ်တော့အပြစ်တွေကသိကြီးသွားပြီအခုလည်းအဲ့တော့ဒီအကုသိုလ်ပထမစောကဟောသူ့ကိုတခါမြေကြီးကပွဲပြီးတော့အဲ့မြေမြူးနေတာဒါကြောင့်ဆက်လိုက်လို့မရတယ်မတည့်ရဲ့ဒီကိုမြူးသွားသူတို့အမေနဲ့ရမီရပါလာတဲ့ဒီမျက်စိကြီးမြုပ်သွားလှုပ်လို့မရဘူးနောက်သူနဲ့ပေတရကလည်းပိနေအကုန်မီးလောင်ပြကြသွားတယ်ငရုံးကြီးကအမေနဲ့ပို့ပါတယ်ဝေစင်းနေပြီ
အော်တယ်ရောက်သွားဒီကြောင်သားရသူမိဘပြတာဒါလည်းတမန်စိတ်မစိုးနိုင်မိမိကိုပါလေရအဲ့ဒါလည်းလက်တဲ့သားလေးကမြစ်တာကမကန်းကြဘူးတခါတည်းအဲ့မှာမြေကြီးတဲ့သူ့မရလူလေမှုငါသားလေးညီတို့ကလေးကြကြပါအောင်ပေါ့ပြီးတော့လှမ်းရတဲ့သားကြီးစောပြီးမိဘကိုရှိပြီးတော့အပြည့်ကြီးသားရဲ့အမေကိုလှမ်းပြီးတော့ရှိဖို့သားရဲ့ငါသားအဲ့ဒီညီမျိုးလည်းကလွတ်လိုက်မဲ့သားရဲ့နဲ့နော်ဟိုကောင်ကအဲ့ကျမှရှိဖို့တတိရတယ်အပြည့်များရှိကုန်မယ်လို့အာယူတော်လည်းပဲသူ့ရဲ့လက်တွေခြေတွေကကြောက်တိုင်တဲ့သူမာကျော်သွားပြီးလုံးချုံမရတော့ပါရခဲ့တယ်မရတော့ဘူးအဲ့ဒီကနေတတိတချင်းပြလိုက်တာပြည့်တယ်လို့အဲ့ဒါသူရေတောက်မရရေလမ်းပေးလေဝယ်လုံးနေရလမ်းကြကြရေလုံးတော့အဲ့မေလ25ရက်ကစားပြရတော့ဇွန်လ2ရက်နေ့ထိရှိရကိုကြာမှာတာမြုပ်သွားဘုရားအဝိဇ္ဇဝရဆက်ဆင်းပါခဲ့တာတခြားကြောင့်တော့မိဘစောကားလို့လားတချို့ကပြုံးတာတရားတပည့်တို့ဘုရားမိဘပြန်ပြောနေတာစောကားကြားပြီးဘုရားမိမိဟုတ်ခဲ့တာရှိတော့ပုံပဲနော်အဲ့ဒီကိုလည်းရှင်းပြမနာအစောကံရိဘသီလသမာဓိပညာကြီးမှချက်ချင်းမြင်မျိုးတယ်စောကားကလည်းမိဘသီလကိုလည်းပိုင်းကချင်းမြင်မျိုးတော့အပေစိုးနဲ့ပြီးမှမရကြတယ်ဒါမှမဟုတ်အဲ့တော့မိဘကိုစားလို့အသေးစိုးနဲ့သေးတဲ့တာရကတခုထုတ်ပြန်မယ်ဥဒပိချာရှာတာပါပဲအဲ့ဟောင်းတဲ့ကိုကုနာအဝေးတိုင်းပေါ့မြန်ရုပ်နဲ့တော့ရေဒီယိုနဲ့ဒီကရေဒီယိုတော့မြို့နယ်ကြီးပါအဲ့တော့ရေဒီယိုနဲ့ညိုလေးပေါ့အဲ့မှာလူတော့ဘူးဖြစ်တက်တဲ့ကောင်းတဲ့ကမောင်လေးတောင်းလို့ခေါ်တယ်သူကအသက်ကပြည့်ပြီး20ဦးရှိတယ်အဲ့ရေဒီယိုတရားကထောင်းစစ်ချလိုက်ရင်းရှင်းထောင်းပါကြောင့်ဘုရားတော်ထောင်းမှုရအောင်သားဆိုတော့နံပါတ်လေးပြုံးပြီးပြီးတော့လူကမှုဆိုတော့ထောင်းမှုရအာသမီးစာနာပြီးတော့မောင်းနေတော့နှံ့ကြည့်တယ်စိန်ရင်းနေတာဟာမောင်းကြီးမင်းကွာဒီတက်တယ်လေးနဲ့ဘယ်စုညံလို့မင်းယုတ်ကလူသားမယုတ်လည်းမဟုတ်ပါဘူးလူလူညံ့ညံ့လေးအဲ့ဒီမှာပဲမြေကြီးကြပြီးတော့ကျွန်တော်အဖေကိုတတ်ပြီးတာရှင်းပြတယ်ဘယ်စုတတ်ပြီးအမေကလည်းအဲ့ဒီမှာဒီကောင်းဘူးလို့ကောင်းတဲ့ဘက်ကြီးသွားတယ်ဖြစ်မှပြရတယ်ကွာမင်းဒီကတို့ကိုမင်းမြေကျက်ဆက်နေကြဆိုတော့အဲ့ဒီမှာအဲ့ဒီဒီတော့တူမကြမိုးတယ်သူ့မောက်ကူမှသိတာကျွန်တော်ရတို့ကောင်းတာအမေကြီးတဲ့အချင်းအစားကျွန်တော်ကိုသူ့မစားကြောလာခဲ့တဲ့အလိုလိုက်ဒီတော့အမေဆိုကဟုတ်လားဖေးကြတယ်မကောင်းတာကောလို့ဒီကကျွန်တော်ပြောရင်ပြီးမဆိုတဲ့ကျွန်တော်ရေးပြီးဘူးလို့ဖေးရရှုံးပြီးပဲဆန်တောင်းဖေးရအောင်ပြီးငါတော့ဖေးမြိုင်းနေဘလာဖေးနေဒုက္ခလူဘုံမှာသွားရရှုံးကမြန်တောင်းနာကတော့ဘုံမူရပုံကိုတော်သူရငါသားငွေကုန်ပြီအဲ့ဒါတူတောင်းတဲ့မွေးနဲ့ငွေကုန်ပြောအောင်မလားဆိုပြီးတော့ပြင်းတဲ့လူကြီးအရင်တွေ့တယ်တချင်နဲ့ပုံစံလည်းကုန်ပြီးတော့ဝေချင်းပြီးတော့ပေးတယ်အဲ့တော့သူ့ဘရဲ့သီလသမာဓိပညာနေပေါင်းကြောင့်ရှင်းအောင်ကြည့်လို့ပေါ့ကြီးအသေးဆုံးနဲ့ပေးလေးပြကြပါလို့ဆင်းတယ်တော်ထောင်ထဲမှာကျက်တဲ့ပြည့်နေရသူတောင်းယူရတယ်သူရဲ့သူတို့ခဏကျတဲ့ခါကျတော့ဓမိတ်တဲ့ခါဘိုးရဲ့တည်ကြီးနဲ့ပေါ့အရင်ဆုံးကိုဆူတရားဒီစုဆိုတော့ဆန်ကြမ်းနေပေါ့ဗျာခွေးစာဝက်စာဆန်နေတာလေးတွေ့ရပဲထောင်းသားလေးအဲ့ထဲရတယ်ပေါ့ဒါဘောဆိုတဲ့အဲ့ဒီလူကိုကြီးနဲ့သူတွားမိုးလေးတည်ကြီးနဲ့အဲ့ဒီမှာဆန်တဲ့ကိုပြင်းလို့ရှိသေးတယ်သူ့အတက်ကြီးအခုလိုကအကျိုးပေးခြင်းနဲ့တော့ခြေချောပြီးတော့ဘုသူနေတဲ့လူကိုကြီးကိုမော်ရီတော့တိုင်ထိုးလို့ဆက်သွားတယ်သူပြီးဖြစ်သွားပါတယ်ကျန်လက်လက်ဒါပြီးတဲ့အချိန်ကျတော့အတိုင်းတော့ကျက်နေရတာညရှိအရင်ကလည်းတော့အဲ့မှာညင်ဒီမှာပဲအော်ပြီးတော့ဒီလိုဝင်ရှာတယ်ဘူးဆိုရင်ဒါလည်းတော့မောင်ရှိပြီးတော့ဦးလေးငယ်မှာခံရတော့ပြီဒါကြောင့်ညင်ငယ်တော့ငယ်များပြီးပါဘူးတော့ဘယ်တော့မှပြန်ပြောဖို့စောင့်စိတ်ပူကြနေပြီးပါမြစ်တာနဲ့ဒုနဲ့မှနိုင်တော့ဒီမှာပြီးပါတော့လည်းပဲဦးနာသင်္ခါရတစ်ခုဖြစ်နော်အဲ့ဒီလဲဆိုငယ်တော်ကမဆုံးမညာကကြီးတော်အခါကြီးပမာမှန်စွာကြောက်ဖို့ဒီအပိလေတော်တိရဲ့အခုဟောမြိုင်ညွှန်ရတဲ့တိုင်းသူတို့ကသူတို့ရဲ့တောင်းငင်ကထုတ်တယ်လားအခုလိုပြောတာသူခေါ်လာတယ်တူသူလိုက်မလိုက်မဟုတ်ဘူးပြီးလို့ခေါ်ရတယ်အဲ့လိုပါတယ်
နောက်စိတ်ဝင်စားတော့ကောင်းလေးတွေပဲပြီးရတယ်ဖက်ကြီးမလားငါသမီးတို့ဟောအဲ့တော့ညောင်းပဲငါဖက်ကြီးဟောဒီမြိုင်မှာဒီကြောင်းတွေဖက်ကြီးတယ်အဲ့လိုဆွဆောင်ပေးရအဲ့လိုမဆိုးမလို့ရှိရင်တဲ့ကြီးတဲ့အခါမှာရှင်းတော့ဟောဒီတာဟာကြောက်စရာကောင်းလိမ့်မယ်